02秒。谁按的谁的？谁按的谁的？谁按？对，哪里掉了？谁按？谁按？谁按在的？你背第六的。你来。控制他妈消息呗。控制他妈的息呗。控制他妈的息呗。谁买家的你嘞？谁买？谁买？谁买家的？几万的啊你？几万六的？几万？对，这一般的嘛呗，公积金买的啊你呢？刮风了，然后给吧，刮风了 ，everybody 吧，喏 ，OK， 阿龙阿龙，那没水泥股，我要继续的，中间的要先转名了吧，喏，批准批吧嘛，阿飞你的，今朝也，你妈那个，你妈那个那阿龙，谁签谁签嘛，就不会签了，就别总加吧，这，谁来变了你，谁吧，谁谁，谁谁谁谁。谁谁不要了，谁谁不要了。是站在的叫狗楼啊，偷他的不他的车了。这是谁呢？阿莫那位。给你叫了，叫叫叫叫。给你给你叫完了了，给你叫完了了，叫你干就那叫你。叫个了，叫别别啊！这又叫你啥呢？不闹嘞！阿康，今朝四百的零零标了。对，四百多少？多少？多少四百？零零几几回啊？那他好在的。那他好怎么了？那他，那你明天不考过嘞？你都没没能力。哎啦，明天多少零零考了过嘞？啊，多少考的叫个他好别别说没修，但叫也等不过我们几遍嘛。过来那他好别他了。你你考的过来，没会有话不？你你个个别谁有夸比比他一把呢？比别多了吧，贵呢？家里个，那他好，那他好在的啊？那他好，叫哪来贵呢？谁呗？阿龙王不认阿文吧那边呢？我怀疑。都不用都不用买的呢
那他刚刚借两个你背下吧他背几遍呢套完呀没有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 没套你啊，套套嘛，别用咯，我是是都靠他别他了，喏，啊你，那套是打套完呀，别的是吧？啊你干我咯，是没呢？啊，是没呢？套完呀是，不然就那单边买贵呢，该对咱们的那贵，所以说不然俺贵吧那边，等套完呀呢，十多的他妈东家去买，过的他妈过去买，人家里面管嘛呢，十多的他妈东西，哎，过的他妈过过哪哪个？这些都是买的，哎，都要怪怪多吧，是吧？那背里也没得命的，这里的他妈东家西的，吃的他妈过西的，别那，住的里也单样，别那，吃的他妈那西吧的，别，过的他妈吃西吧的，吃的他妈那西没的，拿的他妈那西吧的，别。不等我，你没有聊了。十多的他妈空心没，吃的他妈稀奇吧的鬼呢？他空心狗来没他呢？慢点嘛，拿的他妈拿稀吧的呢？阿龙猫哦，阿龟哦，套阿雅的稀他吧的。那是多贵耶？那边的多少元呢？好点过，没人的嘛，把娃的买的，叫四六八了吧鬼呢？叫个四五六八了嘛呢？啊，挖一边龙啊，挖一窝的，啊，大量牛的血缸的呢，白的拿啥钱呢？毛毛少少的钱，你讲你也不毛的呢？那里那那里缸里边，毛毛少少的钱吧的呢？给压力几把呀？那几个人，伢你不嘛？伢不嘛拿出来了，你不嘛拿出来了？好的，好的 ，OK，OK，、okay, okay, 好。美丽的宝宝，让教练美丽的宝宝，记住啊！好，我给拉美，我叫水利锻炼的，水利锻炼拉美的，拉美不拉美？你那边？好姑娘，下班要不要下班？下班刚刚妹妹。知道的，叫拿啥鸡啊？然后拿啥鸡啊？叫大麦的呗，然后拿啥全粒的吧？你个哩叫的，你个哩的，全全干啦的西瓜的了。全那高头顶的水老头现在不稀缺，我的你啊，离开了。哎呀，不是那么来来搞回来了。俺在俺俺在俺西，那鬼山俺在俺，鬼山俺在俺做手啊，下班不要了，下班。OK 吧，不要你们了，不然我到你妈家那谁家里过年了，你们，那谁家里呢？哪里吧？俺那谁家那小朋友就闹得我们家不要嘛，我都摘点果子吃，我倒没有了。谁到你那来后边，我都摘点果子吧，那谁家里怎么比他呀？来了。那俺家不拉拉水井嘞，我妈的，我俺呀俺，俺呀不下来了摘的，俺呀不下来了没摘的，背得不行么了，俺呀熬泥泥疙疙，俺呀熬泥泥疙疙，我俺家给我拿袋裤了，我摘摘的都摘饱嘞，哎哎，看那个。对对，哪来的？嘎拉山里不老来不？不老？那呀，我们来。
เว้ยเนาะตะเสียเอาใจล่ะตึงเนี่ยပြောดิตะเสียเอาใจตาแล้วเนาะမျိုးစံလေးနည်းနည်းလေးထောက်သွား6လေးရတော့ကာလာစားတုံးတယ်ဘလောက်မှာတော့ဘလောက်မှာတော့ကတ်မှာလားတုံးနေပဲဘလောက်ကာလာနီနီဘလောက်လာဖြစ်မှာလဲဘလောက်ဆရာနေ50ယောက်ကြိုက်တယ်50ယောက်ကြိုက်တယ်ပဲ50ယောက်တိုက်ပါကတ်ဘူးဗျစကားတဲ့ဘလားမလဲဒီမောက်ရမှာဘလို့ဒီမောက်49တိတ်ကိုဘလားလားစီးခြင်းလဲတလေးက1900ရှောက်သွားပြီဗျာโอเคဟောမင်္ဂလာဖြစ်ပါလေ1900နောက်ဆုံးစေးပါနီးတော့ပေးသရှိလို့လားကျွန်တော်တက်လို့ရသေးရဟိုကရမ်းကွာရင်တော့မပေးတော့ဘူးလေဘယ်လောက်ပေးထားလဲ35ပေးထားတယ်โอเคโอเคကျွန်တော်20ထိကြိုက်တယ်35ပေးထားတယ်တဲ့เนาะကျွန်တော်20ထိကြိုက်တယ်လို့ပြောလေကြည့်မယ်ကိုကြည့်မယ်เนาะဘောလီကောင်းကောင်းလေးတွေဘောလီကောင်းကောင်းလေးတွေရမယ်ဘယ်လေးဟာကောတာလေးလားတွေတွေပါအကုန်မြပေးမလို့2 4 6 8 10 12 14 16ပွင့်တော့ကျွန်တော်2 4ရေးရဆိုတာဒါမို့ရေးသွားတာတော့ဒီဘက်ကဟာပါကျွန်တော်ပေါင်းရေးသွားပါ1 2 3 4အဲ့ဒီရေးရနော်ကျွန်တော်တကယ်ကကိုတော့တပွင့်ရေးထောက်ပြီးမှ2 4 6 8ရေးနေဖြစ်မှာဆိုလို့ပါနော်ဝေးနော်ကျွန်တော်တို့ပြန်ပြီးတော့ဖြည့်ရှင်းပြရပါတယ်ခွေကျွန်တော်ညီမနိုင်ငံနိုင်ငံသားတွေအဝါဖြစ်အောင်လို့ပေါ့နော်16ပွင့်လား16ပွင့်ကိုကျွန်တော်တို့က350ဆိုတော့တပွင့်ကိုဘယ်လောက်ချပေးဒီခေါက်22တိုင်းနီနီပါနော်22တိုင်းနီနီဆို22တိုင်းပါပဲဒါလေးရခဲ့ရခဲ့မယ်ဆိုကျွန်တော်ကတပွင့်ချင်းလေးလက်စွပ်အနေနဲ့ပြန်ရောင်းပါပါနော်ကျွန်တော်မိတ်ဆွေတွေကိုတပွင့်ချင်းကျွန်တော်တို့ကပြန်ရောင်းဖို့စဉ်းစားထားတာပါနော်လက်စွပ်ကလေးတွေပေါ့ကိုတို့လောက်လိုက်ကြည့်ဆိုရင်ဈေးကြီးတဲ့အတွက်ကြောင့်နော်22တိုင်းကျမယ်တပွင့်ကိုဝယ်စေ22ဆိုရင်ကျွန်တော်တို့ကဟိုဈေးတန်းလေးတွေတက်မှတ်လိုက်ပါပါနော်ဒီထဲမှာ15တိုင်းတန်းနဲ့ကြောက်ရှိမယ်30တန်းနဲ့ကြောက်ရှိမယ်အရင်ကိုပြောတော့အဲ့ဒါပြီးမှအမြက်လေးတွေကိုဟိုတိုင်ရတန်ချင်းလေးတွေတင်ပြီးမှလက်စွပ်အဖြစ်အဲပြန်ရောင်းလို့တပွင့်တက်နိုင်တပွင့်ကပ္ပဝဲမဲ့အကိုတွေအမတွေတို့က2ပွင့်တက်နိုင်2ပွင့်အဲ့ဒီလိုမျိုးလေးတွေပြန်ရောက်ပြီးဖို့စဉ်းစားတယ်ဒါပေမဲ့ကျွန်တော်ရဲ့ရေချေပေါ့အဲပလန်ကတော့ပြတ်သွားပြီခွေရာစီမံခန့်ကတော့ပြတ်သွားပြီတထောင်နီးမှာတဲ့ပေါ့နော်တက်ပြီးလို့ရရင်တော့တထောင်နီးရင်တော့တက်ပြီးတော့နော်โอเคโอเคကျွန်တော်ငါးရနီးနီးဆိုရင်စဉ်းစားလို့ရတယ်နော်โอเคโอเคငါးရနီးနီးဆိုရင်ပြန်ယူခဲ့နော်โอเคဒါကောင်လေးကရေလာတယ်ပေါ့နော်ပယ်လဲလာတယ်ကြီးတယ်အနာစာလေးရှင်းပါတယ်ဒါလေးမလားလဲနောက်ဝဲရှိရဒါလေးနဲ့လားရှိရထားကြရှိပါလားလွတ်တဲ့နေရာရထားပြီနော်အကိုနောက်ဝဲမလားလဲအကိုဘာတော့ပြောတယ်နီနီပြောအကိုနီနီတောင်းတော့ငါရမေးပါတကွင်းစီရလားတကွင်းစီခွဲဝဲလို့ရလားမရဟုတ်လား
တပွင့်စီမရအောင်နော်ကျေးဇူးပါကြောက်လာတယ်တပွင့်စီမရအောင်ဗျာနော်ရှိအောင်ပါနော်ကျွန်တော်တို့ကိုဟိုတိုင်းပေးပါတယ်နော်ပြောပြပေးပါတယ်ဗျာအနာစာလေးရှင်းတယ်ဗျာအနေနဲ့အညိအမဲ့လေးပေါ့အဲအညိလေးပါတာလွင်ကြောက်လေးလာပါတယ်မြူတန်းလေးပေါ့တိမ့်ပိုင်းကြောက်လေးပါနော်နှစ်တိမ့်ခွဲ10ဝက်တဝက်ကို2000ဝက်လုံးလောက်ပဲကြာမယ်ဗျာနော်အတိန်လက်ခမပါသေးဘူးနော်ကိုအားရဘူးရလဲဗျာဘယ်လောက်လဲကိုအမရကပဲထဲမှာထွက်မဲ့ဒီပုံစံမျိုးလေးထွက်တယ်နော်ပဲထဲမှာဒီတက်တော့လာပါတော်ဝိပန်လာမှာနော်ကိုပေးရပတိရောအချက်ကောလက်ရည်ရောအကုန်လာမှာနော်ကိုမနက်က40ပဲကိုပြောတာပါဒီထဲကမနက်ကခဲဆရာတွေပါလာမှာတွေ့နော်ခဲလိုက်ကဝိုင်းနာရှင်တွေအချောတက်လိုက်မှာပြန်ပါရင်တော့မှတ်မိမှာပါနော်မနက်ကမဆိုးဘူးဗျမနက်ကကျွန်တော်ဟိုခဲလေးဝယ်ရတယ်ခုနှစ်လုံးရှစ်လုံးလောက်ဝယ်ရတယ်နော်ကျွန်တော်တို့လေမနေ့ကတစ်လုံးမှမရအောင်တစ်ချက်ဖုံးမှမဝယ်ရအောင်ပါနော်ဒါလေးကတိမ့်မိုင်မနေ့ကဟာရောမနေ့ကစိတ်ရှိသေးလားသူရှိတယ်ဟာတယောက်ဘယ်နည်းနှစ်တိတ်နှစ်ခုပေါင်းနှစ်ခုငါတယောက်ဆိုတော့နှစ်ခုပေါင်းပေးတာဗောဆရာရဲ့စီးပါစီးပါစီးအောင်နော်နှစ်တိတ်စီးပါပြောလို့မရဘူးလေတကယ်ကြ။ကဲဒီမှာအဖုံးမှာပါသွားတာကြီးရော။အမမှာနည်းနည်းညော့သွား။ကြိုက်
ဘူးကွာနော်လက်ကြီးရပြီလားတရားဦးဟမ်လက်ကြီးရဦးရတရားဦးစစ်ကွာလို့တငယ်ရတောင်းကြီးပိုင်းမဲကြိုက်တာ8000 8000ဟမ်မေရတသိန်းစီဝါလိုက်ကွာမေဘလောက်မှတော့ရဆိုသိန်းပြရတာရန်ဆိုလို့ချင်းကသိန်းပြန်စီပဲပွဲ2000နဲ့သိန်းပြရတာဟမ်2000ကျွန်တော်ပြရမလားဗျဟမ်စကားတိုင်းကြောက်ရလားဟုတ်တယ်ဗျထွန်းချောနာမည်နဲ့လားဟုတ်မယ်နေနေဝိုင်းမှာလို့အေးမှာကြက်ကြီးပဲလာလားချိုက်တယ်ကြောက်ကငါလိုက်တဲ့လူတွေမချိုက်ကြောက်ကွာကိုတို့အချက်ရပရိယာတော့မော်စီစာကြီး15နဲ့စီစာတွေကမရဘူးခဲ့ကိုတို့ဟိုကပြလို့ရှင်အခုဖြေမှာတော့ပြန်ကြည့်ပေးလာအောင်လိုင်းမကိုက်တော့ကိုတို့နဲ့လိုင်းမကိုက်လို့တယ်တော့တစ်ခွဲဘယ်နဲ့တိုင်းကိုနေပြီလားမော်စီဟမ်နှစ်သိန်းပြန်ကြည့်မယ်ဘယ်နဲ့တိုင်းရပြီလားနာမည်ပါလားနာမည်ပါဦးဟုတ်ပြီဝိုင်းကျင်းလာတဲ့ဒီကရာရရတမ်းမရလူစရာသုံးလုံးရှိရတော့ခဏဝိုင်းကျင်းလူရအောင်တော့ဆက်ဆက်ရှင်းပြတော့ရအောင်အဲ့မင်းတို့ကြည့်နေတာမှမအားဘူးအဲ့တော့ဆက်တော့ကြည့်ရပါမယ်လားမအားဘူးလေအေးဝိုင်းတိတ်မှလာလိုက်ပါလားမဟုတ်လို့ရှင်းလားနော်အေးဝိုင်းကျင်းမှလာလိုက်နော်ခုနတိတ်ဒီကောင်30ဒီကောင်ခုနတိတ်စီလိုက်တော့မင်းစီလိုက်တော့မလွင်လဲစီလေအပြုတ်တော့တိုင်းအောင်စီးနေလို့မားကြတိုင်းချမှာပါပဲငါကြီးဒါပေမဲ့စီးရမှာမင်းလို့ပဲစီးသွားလိုက်တော့အေးလို့ရောက်စီးသွားလိုက်နှစ်သိန်းရလို့ပါစီဒီစီးရင်တဲ့ပြီးတော့မှတ်လိုက်တော့ကွာနော်စီးပါလားစီးတော့ပါစီးပါဟာငါကြီးမင်းရောက်စီးကျေးဇူးပဲခလေးဘလောက်လဲ60ပြောရင်60ပါတေဟိုဆယ်အောင်ဆရာမနေဦးပြကိုဆရာမနေဦးကျောင်းလိုက်ပေးကြည့်မလားဘုရောကောင်းပေးပါတုံးတဲ့ဘုရောလို့ရှိမယ်ဘုရောစီးရတက်တက်ပြရတယ်ဂျာကျွန်တော်မနေ့ကမှမနေဘူးပိုပြုတ်တုံးတဲ့စီးမယ်တုံးတဲ့တော်ရရတချက်စီးပြီလည်းခေါင်းဝဲရှင်းနေပါဦးဘီကွာနဲ့တိတ်ခွဲပွဲနဲ့တော့စီးတော့ခွဲ3000กว่าဟုတ်ဟုတ်ပါဒီ3000တော့မင်းရတယ်ဟုတ်ပြီဒါဆိုလာ3000စီးပဲလားသိမလား၃တိုင်းခွဲပြန်သိမလား၃တိုင်းခွဲစီးပါရော၃တိုင်းခွဲ
ာလေးခုနကအေးကိုပြောဝင်စမ်းအေးကောင်းပြီးတော့ဆက်လက်မရဘူးဟုတ်တယ်ကိုကြီးတော်ရင်းနဲ့သုံးနေရှိတဲ့ကြောင့်ကြောင့်လို့ချက်တာတင်းပြီးတော့တော့ဒီပန်းနေတဲ့တော့ညောင်းငါးတောင်းတက်မဲ့သုံးနေခွဲဒီတော့တော့ညောင်းဟုတ်ပြီကျေးဇူးပဲဒါတော့ဆက်ရအောင်လားငကန်းပပူလေးပါခုဒါလေးပြောရလဲဗျာချော့မရှိချော့ရှိရေရှိရေကိုကြည့်ကြည့်အေးဘယ်တော့နေရလဲတကားလေးကမလာလဲဟန်ကြီးတစ်ဆယ်ယောက်ကြိုက်တယ်တစ်ဆယ်ယောက်မရရင်ဘာမှန်ဝါဟန်ကြီးဟာကြောက်သားရွာနေဟာလက်ရပဲဟန်ကြီးကမင်းရလေတစ်ဆယ်ယောက်တုံးတိဘလာမဖြစ်ပါတုံးတိတုံးတိซีมาล่ะซีมาเนาะตองนี่ซีมาตะกาบาเปียลงว่าข้าวถูกแล้วเนาะตัวนกาลงว่ากาลาบาบาบาล่ะเว้ยตัวช่องนี่ไปดิลงว่าโหเจอตะแยกดิวะเนาะเล่ยาเราตะแยกดิเปียเนาะล่ะเลยเนาะนกากาลานี่ตองนี่จีมาตองนี่ชอบมาแล้วแหละฮะจะเสียยินน่ะตองนี่ตองนี่ကတော့တောင်းတဲ့စီမီနော်3ရုပ်ကလေးလုပ်ပြီနော်3ရောက်ရောက်ထည့်ပြီနော်ကျွန်တော်လိုက်ကြည့်ရတယ်ဆိုတော့ဒီချက်ကိုလွတ်ရတယ်ဒါပေမဲ့3ဒိန်းဆိုတော့ကြိုက်ပါလားအချိန်ကြီးဝေခါခြွန်လေးပါနော်3ရုပ်ကလေးလုပ်ပြီနော်ကတော့လိုင်းကြိုက်တဲ့ကိုရေနော်အာပတိလိုင်းနဲ့အပွင့်လိုင်းလိုက်အောင်ပါနော်ဟုတ်လို့ဟူแกก็ไม่ไกลหรอกงาน้ําไกลหรอกเนาะจောက်พุกองไล่ตากว่ากูตินซอดูจောက်ฉိတ်ไกลหน้าเนาะจะไกลล่ะทําไมจี้โหอ๋อดิจောက်คองซีมะเนยอยู่เปียเนาะอีเฟ่งเนี่ยจောက်ซีโหจิล่ะဒီနေ့ပြောလေတကယ်ချင်းဟမ်မန္တလေးချက်ပါวะวะนะจมိုင်းช่างจมိုင်းတကယ်ချင်းปรีไล่แม่ก้อมมาเมียนายีอ่ะဖြတ်เนี่ยတော့ပါဟမ်3ดิ้งไปไล่มาเลย3ดิ้งဟမ်ဘယ်လောက်မှတော့3000နီးနီးမှဟော1000ဝင်မှလားချမ်းလိုက်လားလို့1000ပိုင်းမှလည်းရော့ကိုက်กว่าရော့အဲ့လိုစိတ်မရှိဘောကတော့အမျိုးကွာဈေးသက်ပင်းနေရင်လည်းဈေးခံမဲ့ဖြစ်မှာရောင်းတော့ရောင်းမှာဈေးကျွန်မှာရောင်းမှာအမျိုးကြောက်တယ်ရာစကားတွားလာကြီးလိုက်တာနဲ့ကွာပြောမလားခေါင်းလုံးရပြီစီးပြတာ30กว่าတော့ဈေးกว่าတယ်50လောက်မှဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးဒီကောင်ဘယ်လောက်လဲဒီကောင်50 50နင်းနီးပြောနင်းနီး30ဟမ်60တိမ်မိုင်းကြိုက်တယ်တိမ်မိုင်းမရဖြစ်ဟမ်လေးတိမ်လေးတိမ်ဟမ်ဘယ်လောက်မှတော့70စနစ်ပြေလာတယ်ဘာ